Vợ của mày tiêu sản tỏa bì rồi. 6 giờ tỏa bì nè chú bày. Chào bây giờ khá quên nè chú bày. I'm going to go to the house. Hola. I don't know. I'm going to go to the house. Can you tell me a picture of yourself?
ဒါကျွန်တော်ကိုရန်တော့ကျွန်တော်나이ပါမိုက်ပါလေ G shock red card မို့ဘောနော်ကိုရန်ဆိုတော့2015တော့ကဝယ်ဟိုင်း나이ပါအခုဒီ battery ကောင်းပါသေးတယ်ဒါပေမဲ့ကျိုးတော့ပြတ်သွားပါတယ်ဆိုတော့ကျွန်တော်အခု Amazon မှာကျိုးမှာမယ်ပြောရလို့ရှိရင် Keychron K1 keyboard လေးပါလာပါတယ်ဆိုတော့ဒီ keyboard လေးကဒါကျွန်တော်ရန်ကုန်မှာတော့ကျွန်တော်ကိုအဲကိုကြီးတယောက်လက်ဆောင်ပေးတာကီးဘုတ်လေးဖြစ်ပါတယ်ဘယ်သူလဲဆိုတော့ကျွန်တော်ရဲ့ကိုမိုးပေါ့နော်ကိုမိုးကျွန်တော်လက်ဆောင်ပေးတာကီးဘုတ်လေးဖြစ်ပါတယ်ဆိုတော့ဒီကီးဘုတ်လေးကိုအာကျွန်တော်ဒီကီးဘုတ်လေးနဲ့ဒီနိုင်နဲ့ကိုကျွန်တော်ရဲ့ boss ဖြစ်တဲ့ကျွန်တော်ဘွားရဲ့ပထမဆုံး boss ပေါ့နော်ကျွန်တော်ဘွားရဲ့ဆိုကျွန်တော်တို့ရဲ့ first boss ပေါ့သူပြောလို့ရှိရင်သူကကျွန်တော်တို့ရန်ကုန်ကနေပြီးတော့လူယုံယူလာပြီးတာဖြစ်ပါတယ်နယူးယောက်ကိုဆိုတော့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဒီမှာ laptop တို့ပိတ်ထားလို့ရပါပါပြီကျွန်တော်ဒီနှစ်ခုနဲ့တုံးပြီးတော့ကျွန်တော်ဖွယ် browsing လုပ်ပါတယ်ဆိုတော့ဒီ mouse ကတော့ဒါငငယ်စီကကြော်ထားတာပေါ့နော် Logitech ဘာ mouse လဲမသိဘူးအော် pad လေအော် pebble အဲဆိုတော့ gain လို့ပဲမကောင်းပါဘူးဒါပေမဲ့ဟို web browsing လုပ်တာဆိုတော့အဲ့လိုကြီးမလုပ်ပါဘူးဒီနေ့ကတော့ကျွန်တော်ဘာထွေထူးမရှိပါဘူးဒီနေ့ကျွန်တော်စူကြီးလိုက်တယ်3နိုင်ခွဲကျွန်တော်ပြန်လာတယ်ပြီးတော့ Florida trip အကြောင်းကျွန်တော် video ကိုပြောတယ်ကျွန်တော်ဦးလေးနဲ့အဲအိလာအော်အဲ့ဒါကဘယ်လိုလုပ်ပါလဲ။ဒါကဒါနောက်ပေးပါ။နောက်ပေးရချင်း။အော်အိမ်လေးပေါ့။အဲတမီအေးစေး။အော်မိုက်တယ်။အော်အိမ်မှာနေရမှာ။ရှယ်ပဲ။အိမ်မှာနေရမယ်။ဒါနောက်ပေးပါ။တင်းမိုက်လိုက်တယ်။အော်တမီမမင်းခက်ဒီမှာအိမ်မယ်လေညားကြ။အော်မခက်လို့ပါရှိရဲ့။မိုင်းလိုက်တာချိန်ရအကျေကြီးရချိန်ရချိန်ရအကျေကြီးရဟုတ်တယ်ဟုတ်ဒါရှိပဲငုံမိုက်တယ်ဒီကဒါကစ်ချင်ဒီနေ့ရင်းချက်ပေးဖို့ငါတို့ special လုပ်ထားတယ်ဟုတ်လားကောင်းစဲပြုတ်တယ်ချက်ဘူးချက်ဘူးဘလို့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 ချက်ချက်ခဲချက်ဒီကြောင်ပြောရခါမှာကျွန်တော်အင်ရှင်းတယ်အခန်းရှင်းတယ်အခန်းရှင်းတာလေမှာခါအောင်ကျွန်တော်ရတာတော့တော်တော်ကြီးရှင်းတာအခုငငယ်တော့ကသူ့တကယ်ရင်းနေသူမဟုတ်တော့ဝယ်ရပါတော့ဒီနာတရုပ်ဆိုင်မှာသူတို့မဟုတ်တော့ဝယ်နေဆိုတော့ကျွန်တော်လည်းမာတာလေပြန်တော့ကိုငငယ်လောက်ကနေပြီးတော့ဟင်းနဲ့ထင်းနဲ့ပါတာပါကျွန်တော်အခန်းကြီးကြိုင်စားမှာကျွန်တော်အခုဒီခုံမှာကြတော့ကျွန်တော်စားပါတယ်ဒီခုံမှာစားပါတယ်နောက်ကခုံမှာကြတော့ကျွန်တော်မစားပါဘူးနောက်ခုံမှာကျွန်တော် edit လုပ်နေရဖြစ်ပါတယ်ဆိုတော့အခုဘာစားမလဲဆိုတော့ကျွန်တော်ပြတာဟဲ့ဟင်းရဖြစ်ပါတယ်ဒီထဲမှာကြတော့ဒါဒေါက်တာပပပါကျွန်တော်တစ်ခါပြောခဲ့ကိုလာနဲ့တူတယ်အေးပေါ့နော်ဒေါက်တာပပထည့်ပါတယ်အဲ့တော့ကျွန်တော်မစေးရသေးတဲ့ခွက်တွေပါဒါကတော့ဗာစေးမှမဟုတ်ဘူးအစိမ့်ပူပါနဲ့ဒါငါးကြီးစီကိုထည့်ကြပုံရှိလို့တည်ရထည့်တာပါငါးကြီးစီတော့ဖြစ်ပါတယ်ဆိုတော့ကျွန်တော်စားလိုက်ပါမယ်ကျွန်တော်အဲ့လိုမျိုးကြီးမများကောင်ရောဗျာဗာသားမှန်းတော့ကျွန်တော်မသိဘူးအခုစားတယ်ဗာဟင်းမှန်းတော့မသိရကျွန်တော်စားလို့တော့ကောင်ရုံးပြည်တည်နေချင်တာပဲတည်လည်းပါဒီဟင်းကအချို့ဆိုတော့ကျွန်တော်တခုပြပြစီရောကြာ။အဲ့ရှင်ငငယ်တော့တိရုပ်မုတ်တွေပေါ့တိရုပ်မုတ်တို့မျိုး။ဒါတကယ်ကစနက်လိုမျိုးတစ်ခုပြီးတစ်ခုတထုပ်ပြီးထုပ်စားတာ။မဟုတ်။တို့ကြည့်ရအောင်လေ။အနည်းဆက်ဆုံးဒါနဲ့ဒီကောင်ကဘာနဲ့တူလဲဆိုမြင့်နဲ့တူတယ်မြင့်ကြော်လေးတွေကိုအထုပ်လေးနဲ့ထည့်ပြီးစားနေရတယ်လို့ဒါပေမဲ့သူကတော့စီချောင်းကမာလာလုံးဝမာလာအရင်ပြင်းတယ်။သူ့ရဲ့ဆက်ကဒီမှာအမလေးအပြေကြပါဘယ်ဆိုဒီကောင်ကကျွန်တော်အမြဲတမ်းဒီတိုင်းစားပါတယ်တကယ်မြင့်နေတူပါတယ်ဟုတ်တယ်မြင့်ပါပဲ artificial မြင့်လို့ပြောလို့ရပါတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုဆံမကြီးကိုအရင်ပြရပါတယ်မတင်ရသေးပါဘူးဒီဗီဒီယို just လောက်ပြရ sensorship sensor လူကြီးကိုအရင်ပြရတယ်
ဒါထိုင်ပြီးစားရလို့ပြောတယ်။ဒါမှနေရာစနေနေ့ဖြစ်ပါတယ်။ကျွန်တော်မနေ့ကအိပ်ပျော်ပါပါတယ်။အိပ်ပျော်သွားပြီးတော့ဗီဒီယိုမတင်ပြပါဘူး။မနေ့ပြလာပါဘူး။ဆက်မြိုက်ဖြစ်ပါဘူး။ကျွန်တော်ဒီနေ့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီနေ့ကျွန်တော် off day ဖြစ်ပါတယ်။ကျွန်တော် laundry ရှော့ပါမယ်။ကျွန်တော် laundry သွားပါမယ်။မှတွေ့တယ်မယ်။ပြောရလို့ရှင်ကျွန်တော်ပြန်လာမယ်ပြန်လာပြောရလို့ရှင်ကျွန်တော်ထမင်းတဲမယ်ဟင်းချက်မယ်ဟင်းချက်မယ်ဆိုပေမဲ့အိမ်မှာအခုတော့ဇယ်ဝတ်သားစလိုက်တမျိုးပဲရှိပါတယ်သုံးသတ္တာစိုက်ပပလေးဒီအဲ့ဒါကင်စားတဲ့ဟာလေးပဲရှိရဆိုတော့ကျွန်တော်ထင်တာတော့ကျွန်တော် air fryer နဲ့အကောင်လေးကိုကင်ဖို့ရပါတယ်အခုတော့ဇယ်အချိန်ကတော့9နာရီနဲ့မိနစ်50ဖြစ်ပါတယ်6နာရီထူတော့မယ်ဒါပေမဲ့နေကိုရှုလိုက်နေပူချိန်ကိုရှုလိုက်အဲ့လိုမျိုးဖြစ်နေတယ်ဒါကျွန်တော်ခံနေလို့တိတ်နေလို့မြင်နေရမိုက်တယ်ဒီနေရာကြီးကိုရှင်းလိုက်တော့ဗျာဒီနေရာကြီးက space အကြီးထွက်လာတော့ကျွန်တော်အဲ့နာမှာသွားထိုင်ပြီးတော့တိတ်နေကိုငေးလို့ရတယ်ဟုတ်ပါတယ်ဗျာလမ်းလေးကိုသွားကြည့်လို့ရတယ်ဗောနော်ဒါမျိုးဘာ view မှတော့မရှိပါဘူးဒီမှာတိတ်နေမြင်နေရဒီမှာလည်းမြင်နေရဒီမှာလည်းမြင်နေကျွန်တော်မနေ့မိုးလင်းတော့ကတော့ဒီကူပြီးကိုအောင်စားလိုက်ပါတယ်ကောင်းစားလိုက်ရစွာဒီပုံမှာတန်းတန်းရှိတယ်ဗျာဒီလိုမျိုးတန်းတန်းရှိတယ်အကုန်လုံးဆားလိုက်တယ်မချစ်တော့ဘူးအဲ့ဒါပဲမချစ်ချစ်ဘာပဲဖြစ်လဲဖြစ်လာငါ့ကိုအားလုံးဖတ်ဖြစ်ငါအိမ်မက်တွေရေရေမက်ဖြစ်တယ်အစ်စ်ဖြစ်မလားအိမ်မက်စီတော့ပြုတ်ချင်းနော်မထက်လို့ကျောင်းကိုအောက်ဆင်းပြီးတော့ခမင်းတယ်မယ်ပြောရလို့ရှိရင်ကျွန်တော်ခုနကမှထုတ်တာရယ်ဟုတ်ပါတယ်ဒီဝတ်တာအောင်တာဆိုင်ရပြီရပြီဆိုတော့ရတော့ပြီကျွန်တော်အဲဟိုနဲ့မှာပေါ့မရနေတော့ပေါ့အော်တန်သေးနေတယ်ရပါတယ်ရှင်တော့ကျွန်တော်၃မျိုးရှိပါတယ်ထဲစားရယ်ချက်သားမဟုတ်ဘူးပြီးတော့မြေကောင်းရယ်ကျွန်တော် recipe တိလို့ထည့်နေရမှာမဟုတ်ဘူး DM ထင်တာမြင်တာလေးရှောက်ထည့်မင်းရှိအောင်တွေ့ရတာလေးရှောက်ထည့်ဒါဆိုလို့ရှင်ရပါပါဘူးတပန် Okay ကျွန်တော်ကျောင်းငငယ်တော့သွားကြုံမှာရှိပါရဲ့9နာရီထိုးတော့မယ်ဒါပေမဲ့ဟို8နာရီနဲ့8နာရီနဲ့20မိနစ်ပေါ့နော်ကျွန်တော်ဆော့ထတာဘာလို့လဲဆိုတော့စနေနေ့လေဆိုလို့ရှိရင်ရထားနောက်ကျပြီဗျာအဲဒါမှမဟုတ်ဆော့ထတာ8နာရီနေ့နေ့20တော့မှာပဲတိတ်မမောင်းညံနေဘူးပြင်မှာဟိုမောင်းငါးစားပဲရှိသေးတယ်ပေါ့နော်ပုံစံခပ်ပြက်ပြားနဲ့ပြင်ဒီနေ့ရာဒီလူကောင်းနေအဲကြောင့်ပါတီတော့ကြ။မနေ့ကျွန်တော်အမှ short နဲ့အေးစေးပဲ။ဘွားဂျက်ကက်လေးတွေဝယ်လာ။တော်တော်ရပါပဲ။ဒီကားဖြူလေးကဒီမှာနေမကြီးတယ်။ Hyundai ရထုတ်တဲ့ကားပေါ့။ Hyundai Palisade ပေါ့နော်။သူကအဲ့လိုမျိုး7 seater ကားဗျာ။ပြောရလို့ရှင်ဒီမှာ Land Cruiser အစားထိုးပေါ့။ဒီမှာ Land Cruiser အဲ့လိုမစီးကြဘူး။Hyundai Palisade ရဲ့ပြောလို့ရှိရင် Kia Tolerite NCC ရဲ့ပြောလို့ရှိရင် Honda ထဲမှာဆိုလို့ရှိရင် Honda Pilot C ရဲ့ Honda Pilot 7 seater လာကျွန်တော်တခါ vlog ထဲမှာပြောဘူးကျွန်တော်ဦးလေးဟိုမယ်ရီနဲ့ကျွန်တော်ဦးလေးလာတော့ကျွန်တော်ပြဘူးပဲအိတ်ကပါဘောနော်ဟာ good day what's up bro ဘာကိုပြန်လာလားဘာပြန်လာလားဟာတော်တော်ဟာငါ့ကိုတော့ကြည့်လာမှာအေးအဲ့တော့ဟောရမယ်လာတွေ့ဒီလိုမျိုးနေရဒီလိုစနေနေ့လိုမျိုးကျွန်တော်တို့ day off တွေကကျွန်တော်ရဲ့စကားပြောနေတဲ့တုံးကိုနားအောင်ကျင်သိမယ်ပေါ့နော်ကျွန်တော်အေးစစ်စိတ်ကိုငြိအငိမ့်ဆုံးငြိအောင်ထားပြီးတော့နေရနေပြီပေါ့နော်အရင်အဲ့လို excited မဖြစ်ဘူးဘာလို့လဲတမင်တက်အနားပေးတဲ့ပုံစံမျိုးနေရမိထိုင်ပေါ့ train မရှိပါဘူး train မရှိဘူးဆိုတော့ကျွန်တော်မသိပါဘူးအချီးဥစားလည်းမတက်နိုင်ဘူးကွာဘက်စကားစီအောင်တော်သေးရကျွန်တော်မဖြတ်ရသေးဘူးကျွန်တော်ကအမီတက်ကတ်ဆိုတော့ဗျာဟိုဖြတ်လိုက်လို့ရှိရင်10မိနစ်ပြင်ထပ်ဖြတ်လို့မရအောင်တော်သေးရမဖြတ်လိုက်ဘက်စကားကိုကျွန်တော်ဟိုအထိတ်မှတွေ့လိုက်တယ်အဲ့ထိတ်ကစတေရှင်ကိုကျွန်တော်သွားလို့မမီတော့မမီတော့ရတယ်ကျွန်တော်ဒီနားမှာရှိအဖြူရောင်လေးကဒီစီကိုပြေးတာ
ဒီမှာနောက်ထပ်မတ်တိုင်တစ်ခုပြန်နောက်တစ်ခုဒီလက်အလဲမှာမီးပွိုင်းတစ်ခုရှိရဗျာအဲ့တော့အခုကျွန်တော်စီးမဲ့ကားကမလို့မောလာအဲ့မီးပွိုင်းကရက်နေရပါဘူးမီးပွိုင်းမိနေရဆိုတော့ကျွန်တော်မိတယ်တော်သေးတယ်အဲ့ကောင်မမိလို့ရှင်ငငယ်တော့ကြို့လို့မရတော့ကြောက်ပါပြီโยตึกปูเนี่ยวะตึกปูเนี่ยวะบ่มีโซนะสไลด์เนี่ยวะปูเลยแม่ปูเลยอย่าดิอย่าปูเลยไมค์ก็จะอยู่ในหูนะฟิชตัวนี้เลยอ่ะนะครับว้าบาเลยปะปายซ้ายเนี่ยว้าจะด่าหมดเลยพี่ออกมาใหญ่เลยตั้งใจใหญ่เราต้องตั้งใจใหญ่ตั้งใจใหญ่งาๆๆไอ้เหรอไม่เท่าไหร่ฮะซ้าอูซ้าอูซ้าอูล่ะมาเลยตื้อใหญ่ไอ้โหแท้ๆจ้ะแท้อยู่เนี่ยไอ้ชื่อหน่อยไอ้เจ้าว่ะอ้าวฮะไอ้งาทุบดิอะทุบที่กูเตะไปได้จ้ะงาทุบที่กูเตะไปได้จ้ะเดี๋ยวเราเล็กเตะไปเลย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 เดี๋ยวเราเล็กเตะไကျွန်တော်အဆုံးအစင်မှာ fish tofu လေးထည့်လိုက်တယ်။အဲတော့ဝက်အစီရနေပြီးတော့တခါရဲ့လိုမျိုးဝက်စီနံလေးနဲ့ရမယ်လို့ထင်တာပဲသိဘူး။ရပါပြီ။ဟာ။အေးငါခံနေလိုင်းကြတော့မကောင်းဘူး။မရဘူးလား။တော့အဆင်ပြေ။ဟာ။ရှဲကြီးပါလားဟင်းနေဆုံးနေနေရပဲဒါပါလေမထလာပါပါဒါဝကင်ပညာပညာဆော့တီပါရမလို့တော့ဦးကြည့်အောင်နိုင်မကောင်အာလာရင်ကြည့်မလို့ကျွန်တော် Disney Plus ကဟုတ် Wi-Fi နော်ရှဲလာဟုတ်တယ် Wi-Fi နဲ့ပြန်ချိန်လိုက်ငါလုပ်ပြန် Wi-Fi နဲ့ပြန်ချိန်လိုက်ဆက်ပြီးမလို့ကြာပြီရပြီရပြီချက်ချင်းတလားဟုတ်တယ်ရပြီဘာဖြစ်တာအထာရှိရဆိုအဲ့လိုမျိုးဒါပါလေဟိုမျိုးလည်းရောက်သွားပြီDamn, okay. Same, copyright team, man. Do. Sorry, bro. I'm just gonna say, hey, bro, man. Sorry.